အားလုံးပဲမင်္ဂလာပါကျွန်တော်ဒီမှာပြသွားမှာအကြောင်းအရာကတော့ YouTube channel thumbnail လေးကိုအလွယ်ကူဆုံးအချင်းအသက်သာဆုံးနဲ့တော့ဟန်တီရမလို့ဆိုတော့အကြောင်းပြောပြတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ channel ကို like and subscribe လုပ်ပြီးတော့ပုံမှန်ပေးပါနဲ့ဗျာဒီမှာဆုံး crown တွေရနေပြီးတော့ Canva ဆိုတဲ့ website တွေကိုဝင်လိုက်ပါ website ထဲမှာလည်းဟော်တွေရနေလေ application အနေနဲ့တောင်းပြလို့ရပါတယ် YouTube thumbnail ကိုshare လိုက်ပါဒီမှာဆိုရင်ကိုကြိုက်တဲ့ thumbnail design ကိုနောက်ပြီးတော့ယူလို့ရပါတယ်ဒီမှာဆိုရင် သူတို့အခကြေးပြီးတော့တုံးရတဲ့ design တွေလည်းရှိပါတယ်ကျွန်တော်တို့ကကြတော့ free သုံးမှဖြစ်ပါတယ်ဒါကြီးကကြတော့ free သုံးရတဲ့ design တွေဖြစ်ပါတယ်ဒါလေးကိုတုံးပြတော့ဒါလေးကိုနင်းလိုက်ဒီမှာ custom template ဆိုတာရှိပါတယ်ဒါလေးကိုနင်းလိုက်ပါဒီမှာပုံနဲ့အစားထိုးလို့ရပါတယ်ပုံအစားထိုးခြင်းနဲ့ဆိုရင်ကိုပုံလေးကိုအရင်သွားလိုက်ပါဟိုတိုးချင်းတဲ့ပုံမှာအကလေးနေပြီးတော့ဟိုပြီးကူလိုက်ပါဒီကိုလာပြီးတော့ control P နဲ့ pass challenge မှာရပါပြီအဲ့ဒီကိုနည်းနည်းချစ်တယ်ကိုကြတော့ဖြစ်လိုက်မယ်အဲ့ဒီလိုမျိုးလေးကျွန်တော်ကကြတော့စာမထိုးတော့ပါဘူးခုစကြရဲ့စာကိုလာပြီးတော့စာထိုးလို့ရပါတယ်ဒီမှာဆိုရင်လည်းစာထိုးလို့ရတယ်ဒီ background ဆိုရင်လည်းခုစကြရဲ့ background လာပြီးတော့ဖြည့်လို့ရပါတယ်ဒါပြီးသွားပြီဆိုအဲ့ဒီကနေပြီးတော့အောက်ဆုံးမှာပါတယ်တောင်းတော့နေလိုက်ပါဒီတောင်းတော့ထည့်နေလိုက်ပါဒါဆိုရင်တောင်းတော့ရှိပြီးတော့ပါပြီ